ဘိုးလေးပူရလို့ခင်ဗျမြင်ဘူးလားမြင်ဘူးလားပူနေမှာဆိုလို့ပူရနော်ဟုတ်ပါပူနေမှာဆိုလို့ပူအောင်ရပါတယ်ကောဟမ်မပူလားအဲ့ဒါနေကြပါလားပူတော့ကဝါစပိတ်တော့လို့ဗျာပူနေမှာဆိုလို့ပါဘူးလို့နေရပူရတာမယူနေလားအဲ့ဆိုကျွန်တော်ခတ်ပြပါမဟုတ်တော့ခင်ဗျားကိုခပြေးရအောင်ပူနေမှာဆိုပါဗျာပူရအကြောင်းမရှိဘူးမိုးရတယ်လေခင်ဗျားယူနေတာအုံတော့မရှိဘူးမိုးလေးပူတာခင်ဗျားတယောက်ပဲရှိတယ်မိုးလေးပူရလို့ခင်ဗျားမြင်ဘူးလားမြင်ဘူးလားစိတ်ကြီးတော့ကိုမျောတဲ့နာနေပြီစိတ်ကြီးတော့ပူနေမှာအပူကျင်းရတော့ပူနေမှာဆိုဆက်လိုက်ကဒေးစားတော့sorry ပါဟိုကပူနေမှာဆိုလို့ပါမပူရမပူလည်းကပ်ပြီးလို့မရဘူးဝါဟိုဖက်ချင်လို့တခြားနေရာမှာတော့ဆောင်းပါတယ်ဟိုပူနေမှာပူနေမှာဆိုလို့လည်းဆိုတော့ဒီ season လေးကတော့ကျွန်တော်တို့ fine aircon ဆေးရန် service လုပ်ငန်းလေးနဲ့ collect လုပ်ပြီးပူးပေါင်းပြီးတင်ဆက်တာဖြစ်ပါတယ်ဆိုတော့လူကြီးမျိုးတို့အိမ်မှာ aircon နဲ့ပတ်သက်ပြီးတော့ error ဖြစ်တာပဲဖြစ်ဖြစ်တခြား electronic ပစ္စည်းတွေဖြစ်တဲ့ workshop set တို့ဘာတို့ညာတို့ error ဖြစ်တယ်ဆိုရင်အာမခံ6လနဲ့ fine aircon ဆေးရန် service လုပ်ငန်းမှာ service တွေဒါပြီးတော့အဲ့လိုရတယ်ဒါက MAN နဲ့ information အကောင်းလားဖြစ်ပါတယ်เนาะကျေးဇူးတင်ပါတယ်